Hello အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ရေစက်ရေပြောက်ကလေးတွေကိုကျွန်တော်ဘယ်လိုရေးရမလဲဆိုတာကိုသင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်နီးသင်ပေးမယ်အရင်ဆုံးကျွန်တော်တို့ခဲနဲ့အောက်ကခဲခံထားပြီပေါ့နော်ခဲတမမဟုတ်ကျွန်တော်တို့စာရွက်မီးကိုရောင်ပေါ်မှာရေးရင်လည်းကျွန်တော်တို့ရပါတယ်အဲ့လိုခံထားပြီးတော့ကျွန်တော်တို့ရေးသွားမယ်ဆိုရင်လည်းဟိုလို့ရတယ်ပေါ့နော်အဆင်ပြေတယ်အဲ့တော့ခဲလေးကိုကျွန်တော်အရင်ဆုံးခြယ်လိုက်မယ်တစ်ပြင်လုံးခြယ်မယ်ဒါမှမဟုတ်ကျွန်တော်စာရွက်အမဲရှိရင်စာရွက်ဆိုရင်စာမီးကိုရောင်စမချက်ပြားလိုမျိုးချက်တူပြားပုံမျိုးပုံစံမျိုးရှိရင်လည်းရတယ်ပေါ့နော်အဲ့ဒါပြီးရင်ကျွန်တော်တို့ဒီခဲလေးနဲ့တခြားလေးခဲအရင်ဆုံးခြယ်မယ်ပြီးရင်ကျွန်တော်တို့ဒီညီညာလေးခြယ်ဖို့လို့เนาะပြီးကြကျွန်တော်တို့ blender လေးနဲ့ဖြန့်မယ်ပေါ့နော် blender နဲ့ဖြန့်တဲ့အချိန်မှာကျွန်တော်တို့ဒီတခြားလေးညီညာလေးဖြန့်နေတော့ပိုကောင်းတယ်စာရွက်မျက်နှာပြင်လေးလို့ကျွန်တော်တို့ကလုပ်လိုက်တဲ့သဘောမျိုးလေးပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ညီညာလေးဖြန့်လိုက်မယ်ဆိုရင်ကျွန်တော်ဒီမီကိုရအောင်အနေထားလေးကိုရပြီဆိုရင်ကျွန်တော်စပြီးတော့ရေးလို့ရပါပြီအဲ့တော့ညီညာခြင်းတဲ့အတွက်ကျွန်တော်တခြားလေးလိုက်ညှိတယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော်တို့စပြီးတော့ရေးမယ်ပေါ့နော်အကျွင်းတွေကကျွန်တော်တို့အဖြူအောင်လေးပြန်ဖောက်မယ်ကျွန်တော်တို့ခဲပြက်electric eraser လေးနဲ့သုံးရင်တော့ကောင်းတယ်ရိုးရိုးခဲပြက်ဖြစ်သုံးလဲရပါတယ် electric eraser ကတော့ကျွန်တော်တို့ခဲဖြက်ရတာမြန်လဲပြောင်းလဲပို့ပြီးတော့ပြောင်းတယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့စုပ်တံလေးနဲ့ကျွန်တော်တို့ဒီဖြက်လိုက်တယ်ပြီးပြီးတော့ကျွန်တော်တို့ဒီရေစက်ကအရေးရှိတဲ့နေရာကိုကျွန်တော်အရင်ဆုံးစပြီးတော့အမဲလေးသွင်းမယ်သုံးတဲ့ခဲနံကတော့ကျွန်တော်တို့စစ်ပြီးခဲနံဖြစ်ပါတယ်စစ်ပြီးခဲနံလေးကိုကျွန်တော်တို့အသုံးပြုပြီးတော့ရေစက်ကအရေးရှိတဲ့နေရာလေးတွေကိုကျွန်တော်တို့စပြီးတော့ရေးမယ်ပြီးတော့ရေစက်ထဲမှာကျွန်တော်တို့အလင်းပြောက်လေးရှိမဲ့နေရာလေးရှိရပါတော့အဲ့ဒါလေးတွေကိုကျွန်တော်တို့တောက်လျှောက်လေးအဲ့ဒါလေးကိုခြံပြီးတော့ခဲခြံပြီးတော့ရေးမယ်ပြီးတော့ကျွန်တော်တို့ဒီရေစက်ကအရေးရှိတဲ့ဘက်လေးကိုကျွန်တော်လိုက်ပြီးတော့တုံးလေးထည့်ပါမယ်ဗျတုံးထည့်ပြီးသွားရင်တော့တုံးထည့်ဖို့အတွက်ခဲတံရေးတဲ့ခါမှာထိတ်လေးတွေကိုတုံးမနေတော့ပိုကောင်းတယ်အဲ့တော့ကျွန်တော်ထိတ်လေးကိုခဲပြီးကော်ပတ်လေးနဲ့ခြုံရတယ်ပေါ့နော်အခုတုံးထည့်နေတဲ့ခဲတံရဲ့နံပါတ်ကတော့စစ်ပီဖြစ်ပါတယ်စစ်ပီပန်ဆယ်လေးကိုအသုံးပြုပြီးတော့ကျွန်တော်တို့ရေးနေတာပေါ့နော်အဲ့တော့ရေစက်ကပတ်ချလေးမှာတုံးလေးတွေကနည်းနည်းလေးရင့်နေတဲ့သဘောမျိုးလေးရှိတယ်ပေါ့နော်အဲ့ကြောင့်ဘေးပတ်ချလေးကိုကျွန်တော်တုံးလေးလိုက်ပြီးတော့ထည့်တယ်ဒီဘက်ချမ်းလေးကတော့နည်းနည်းလေးရင့်ထားတယ်ပေါ့နော်ပြီးတော့ကျွန်တော်တို့2B ပန်ဆယ်လေးနဲ့ဒီအနုနေရာလေးတွေကိုကျွန်တော်တို့ချက်လိုက်ပါတယ်စစ်ပီနဲ့ကိုကထိန်းနိုင်နေဆိုတော့စစ်ပီနဲ့တစ်ခါတန်းရေးသွားလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ကအဲ့လိုမှမလုပ်ရဲဘူးဆိုရင်တော့ကျွန်တော် 2B ပန်ဆယ်လေးနဲ့သုံးလို့ရပါတယ်ဗျအသုံးပြီးရင်ဆိုရင်တော့ကျွန်တော်အပေါ်ပိုင်းလေယာလေးရပြီပေါ့နော်အဲ့ဒါလေးပြီးရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒီစစ်ပီပန်ဆယ်လေးနဲ့ဒီအရင်နေရာလေးတွေလိုက်ကွက်မယ်ကွက်ပြီးရင်ကျွန်တော်တို့နောက်ဒီ blender လေးနဲ့စပြီးတော့ကျွန်တော်တို့ခဲချင်မှာဖြစ်ပါတယ်အဲ့တော့ခဲချဲတဲ့အခါမှာလည်းအောက်ကခဲရှိမှဖြစ်တဲ့အတွက်ဒီခဲလေးကိုတခြားလေးကိုလိုအပ်တဲ့တုံး level လေးကိုထင်ထားပေးရတယ်ပေါ့နော်အဲ့ဒါမှကျွန်တော်တို့လိုအပ်တဲ့ဒီကြည်လင်တဲ့ဒီတုံးလေးတစ်ခုရမှာဖြစ်ပါတယ်ဒါတော့ကျွန်တော်ကတ်သက်ခက်မြန်လေးရေးပြရပါတယ်နောက်ဒီအသေးစိတ်ရေးမယ်ဆိုရင်လည်းတခြားလေးအချိန်ယူပြီးတော့ရေးလို့ရတယ်ပေါ့နော်အဲ့တော့လာမေးကြတဲ့လူတွေဒီရေစက်တွေကဘယ်လိုရေးရမလဲအဓိကတော့ကျွန်တော်တို့တုံးမှာပဲတုံးသဘောတရားလေးကိုနားလည်ပြီးဆိုရင်ကျွန်တော်ရေစက်တွေဖြစ်ဖြစ်ရေပြောက်တွေဖြစ်ဖြစ်ကျွန်တော် steel တွေဖြစ်ဖြစ်အကုန်လုံးကျွန်တော်တို့ရေးလို့ရတယ်ပေါ့နော်အနုနေရာတော့အနုပေါ့အနုနေရာဆို 2B ပန်ဆယ်သုံးလိုက်ပေါ့ရေစက်ကလုံးသလားခုံးသလားပေါ့ဒါမို့ဒီခုံးနေဆိုလဲခုံးတဲ့အလျောက်လေးကိုကျွန်တော်တို့ရေးသွားမှာဖြစ်ပါတယ်အဲ့တော့ electric eraser လေးနဲ့ကျွန်တော်တို့ဒီအလင်းအားကောင်းအောင်လို့ဖောက်လိုက်တယ်ပေါ့နော်တချို့တော့လေကျွန်တော်တို့ဒီ white band ဖြူတွေသုံးကြရလဲရှိပါတယ်အဲ့တော့ဒါဒီစင်စီဆိုရင်တော့ရေစက်တရံလေးတော့ပေါ်ပြီဒါပေမဲ့ကျွန်တော်တို့မကြိုက်သေးတော့ကျွန်တော်တို့ဒီ blender လေးနဲ့ blender အသေးလေးနဲ့လုပ်တယ်ပေါ့နော် blender ကိုသုံးတဲ့ချိန်မှာလည်း blender လေးကစီးတိုင်းတော့ပိုကောင်းတယ်ကိုကဒီအနုနဲ့အရင်နဲ့ခြေတော့မယ်ဆိုရင်ကျွန်တော်တို့ဒီအနုကနေအရင်ကိုခြေသွားတာပိုပြီးတင်တော်တယ်ဘာလို့လဲဆိုတော့ဒီအရင်ကခြေပြီးသားဟာတွေကအနုမှလာပြီးကူးဆက်တယ်လို့ပါဆိုရင်ဒါကျွန်တော်တို့ဒီခဲချစ်ထားတဲ့ပုံမှာကျွန်တော်တို့ဒီရေးစက်လေးရေးပြီးဖြစ်ပါတယ်အဲ့တော့ဒီတိုင်း plain ရေးမယ်ဆိုရင်လည်းရေးလို့ရပါတယ်เนาะအဲ့တော့ plain ရေးတဲ့ဟာလေးကိုလည်းကျွန်တော်ဆက်ပြီးတော့ပြပါပေါ့နော်အဲ့ဆိုကျွန်တော်တို့လိုအပ်တဲ့နေရာလေးကိုလိုက်ကြည့်ပြီးတော့ဖြည့်တော့မယ်ဒီ blender လေးနဲ့လည်းကျွန်တော်တို့မုံမယ်ဆိုရင်ဒါကျွန်တော်တို့ဒီအောက်ခံအမဲပေါ်မှာရှိတဲ့ဒီခဲတံဖြစ်ပါတယ်ဒါကျွန်တော်ကအနုရေးမယ်ဆိုရင်လည်းအနုကတော့ထုံးစံတိုင်းကျွန်တော်တို့ဒီဆက်ဝိုင်းလေးဝိုင်းမယ်ကျွန်တော်အရေးချမယ်ပေါ့နော်ပြီးရင်အနုကကျတော့ကျွန်တော်ဘေးပတ်လေးကိုမြည်တော့မှလည်းဒီရေစက်ပေါ်မှာကျွန်တော်တို့တုံးလေးတင်တာပေါ့ပထမဆုံးတရားမဲ့တုံးကတော့ကျွန်တော် 2B level လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ3အဆင့်3မျိုးကျွန်တော်တို့သတ်မှတ်ထားတယ်ကျွန်တော်တို့အရေးရှိတဲ့ဘက်မှာကျွန်တော်တို့ပူရင်းမယ်အရေးမရှိပေါ့ဒီရေစက်ကနည်းနည်းနှုတ်တဲ့အပိုင်းမှာနည်းနည်း short ထားမယ်ဒီအရေးလုံးဝပေါ့ရေစက်ကအရေးနေရမှာတော့ကျွန်တော်တို့စစ်ပြီး pencil လေးကိုသုံးချပြီးတော့ရေးထားပါတယ်ဒီလိုအဆင့်လေး30ခွဲပြီးတော့ကျွန်တော်ရေးရမယ်ပြီးတော့ရေစက်ကကျွန်တော်အလင်းပြန်တဲ့အတိုင်းလေးပဲအပေါ်ကလိုအတိုင်းပဲပေါ့နော်ကျွန်တော်တို့အပြောက်ကလေးချန်ထားမယ်ပြီးကြမှာကျွန်တော်တို့ဒီစစ်ပြီး pencil လေးနဲ့လိုက်ပြီးတော့မုံတဲ့အစီအစဉ်လေးကိုကျွန်တော်လုပ်တာပေါ့နော်ဘယ်တစ်ခုကပို့ပြီးတော့ realistic ကြမလဲဆိုတော့ဆက်ပြီးတော့ကြည့်ရအောင်ပေါ့နော်အဲ့တော့ရေစက်တွေရေပြောက်တွေရေးမယ်ဆိုတော့ကိုရေးမဲ့ subject 2တွေကို2တွေဆိုတာကျွန်တော် blender တွေပဲဖြစ်ဖြစ်ခဲနေပဲဖြစ်တခြားလေးချွန်ထားမယ်
blender လို့ပါလို့ဆိုတော့ကျွန်တော်ဒီချလေးစေးထားမယ်ခဲပြက်ဒီ electric eraser ပဲဆိုတော့ဒီချလေးတန်ရှင်းထားမှကိုလိုချင်တဲ့အကြည်တက်ဟိုပါပေါ့နော်ဒီဘယ်လိုအလင်းတွေပါကိုရရှိမှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီခဲပြက်လေးနဲ့ဒီအလင်းရှိတဲ့နေရာလေးကိုလိုက်ပြီးတော့ဖြတ်မယ်ပေါ့နော်ခဲပြက်ကတော့ electric eraser လည်းသုံးတယ်ကျွန်တော်တို့ mono knock လည်းသုံးတယ်ပေါ့နော်အစင်ပြေတဲ့ဟာကိုကျွန်တော်တို့သုံးလို့ရပါတယ်အဲ့တော့ဒါကကျွန်တော်ဘေးပတ်လေးကိုတုံးလေးလိုက်ရင်တာပါโอเคပါဒီနေ့ကတော့ကတ်တက်ကတ်မြင်မြင်နဲ့ကျွန်တော်ရေးပြတာဖြစ်ပါတယ်ရည်ဆက်ရင်းနှီးကိုလည်းကျွန်တော်တင်ထားပေးသည်ဖြစ်တဲ့အတွက်ဝင်ရောက်ကြည့်ရှုလို့ရပါတယ်ခင်ဗျာဗီဒီယိုလေးကိုလည်း like and subscribe လုပ်ခဲ့ဖို့မမေ့ပါနဲ့ကျွန်တော်ရည်ဆက်ရင်းနှီးအသေးစိတ်ကိုလည်းနောက်ဒီဗီဒီယိုတွေအောက်မှာကျွန်တော်တင်ပေးထားပါတယ်ခင်ဗျာ